ထောင်368ခုနှစ်ကျာသုလာဆန်း၄ရက်2006ခုနှစ်ဇန်နဝါရီလ၂ရက်နေ့နံနက်တွင်ဘုဂုံးမြို့ဆိုင်မိုင်ကုန်းဓမ္မဒုဒတော်ရသာသနာရိပ်တာပထမအကျင့်ဓမ္မနုပတ္တနာတတိပဌာန်း စေတယစကံကျင့်သုံးပွဲ၌ဟောကြားအပ်တော်ဒုက္ခအရိယသစ္စာလုပ်ပေးတရားတော်အိနတိင်းနေနံနဲ့တန်တော်ရ68ခုနှစ်ပြသုလဆန်း၄ရက်2006ခုနှစ်ဇန်နဝါရီလ၂ရက်နေ့နံနဲ့မှာတရားစကံဝင်ရောက်ကြင့်ကြံအထောက်ကြားတဲ့ယောဂီသူတော်ရှင်များ တရားဓမ္မကျင့်ကြံပွားများတဲ့နေရာမှာထောက်ကူဖြစ်စေဖို့ဒုက္ခအရိယသစ္စာလို့မြည်ရတဲ့လုပ်ပေးတရားတစ်ပုဒ်ဟောကြားနာကြမေဒီတရားတော်ကိုမောမီမနာမီမှာရှင်းဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန်နေရာ၃လောကထွတ်ထားသဗ္ဗညုမြတ်စွာဘုရားရဲ့အရဟံဂုံတမ္မာတမ္ဗုဒ္ဓဂုံ ရဟတ္တောလူမင်းနတ်မင်းဇမမင်းတို့ဤဝစင်ကိုယောပူဇော်သူကိုခန္တော်မူတတ်ပါဗေထတော်ရဟတ္တော1500ကိလေသာမှာ ဝေကွာတော်မူတတ်ပါဗေထသောအရဟတ္တောစိတ်ကွယ်ရ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစီတော်မမူတတ်ပါဗေထသောအရဟတ္တော ကိလေသာမံတဘုံယံကိုအောင်းတော်မူနိုင်တော်မူတတ်ပါဗေထသောအရဟတ္တောတန္တရာစေကံကွက်တို့ကိုပေဖြက်ခုတ်ထွင်းသုတ်သင်တော်မူတတ်ပါဗေထသော သမ္မာသံဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုဆရာမကူတရားမူညာဖြင့်ထိုးတွင်၍သိမြင်တော်မူတတ်ပါဗေဒတော်တသဘဂဝတ္တဣတရိယဓမ္မ ยัตตาตีริกามะปยัตตามิบงชอกลีเนปยัตตามิปิสงโนมุโตปิสงโนมุโตโทมยัสสวาพะยาอานมยัสสวาพะยานะโมนะมามิชิโกบายะอะสินพะยานะโมนะมามิโกนุ่นะลง
Tung ba piang piyo. Mango liya yui. Kada yu chiu. Leso moga. Shikho vayi yashin piya. Alam piya shingo shikho puso ba. Yashin o shikho puso bide na. Dokha. Riya tisa sure lupi tiya oja na jam eh. Ina berita batisa le. Dokha riya tisa. Ya si kuram ya jiho jari diya dhamma. Di diya dhamma riku jin chong ji me solusi. Tisa libha tiya lupi wa me. Ya sabi ya lisa ngani lisa ngawa tai nai. Tiyadamari hoja dwara bhatiya le suye tisa li bhatiya. Bhatiya. Piyashim shibu aung, piyashim shibu yao aung subira, jinjian juza atuta le tisa li bhat. Winiya tatwari gu piyan le vira hoja dhali be tisa li bhat. Piyashihana visika buddhan shimyati tiyadama timye dwajare sura le be. Tisa, liwa, aku yogi di atuwa ma tiya ma lebe padaya le. Tisa, liwa. Tira tisa, liwa, alam. Yidwa apsi, ami apsi to tiba le. Dokha tisa, tamudiya tisa, niroda tisa, mega tisa. Mana pahale. Yambyoji, dokha tisa, tamudiya tisa, niroda tisa, Mega tisa. Eh, lima ma dikini punya yuji zong pide tisa bo. Dokha tisa jang homalu. No? Soji tisa lipsya. Shiliya. Dokha yuji di. Tisa lipsya. Shiliya. Dokha yuji di. Tisa lebya, shileya, dokha yeji di. Tisa leba ma pa tisa yeji. Dokha tisa ga yeji song lo pyoyin yare po. Palaura solusi dokha tisa di tiya me tisa. Palaura me tisa. Tamuriya tisa ga peya me tisa. I tamuriya tisa di peya me tiya. Peya me tisa. Niyoda tisa ga sayoya me tisa. Mega tisa di puaya me tisa lu limyo shiro. Tiden tirayde diyadamari go tima pe nai me. Tiden ari go mati pe ne poino yogi di pe lu yamla. Tima. Peluhnya. Kepenaima lebe yaute yautai de neiban yau mebo. Neiban yau bo tibo yeji. Taka neiban yau jau aji mega tesa di tesa dia puanya bo sore niya ma lebe. Jenja atu ya me dia mati bene pualu ya lah. Aido pa yeji le doka tesa yeji. Ela gom nyasa miyashin gom nyajika tisa tan yoma pabiyo le. Dokha tisa ne bata bido piyashin gom nyajik belu meishi tele soro. Kana goma wosin hade wop suri mi lang wira nipsi de ugaung ni mi tau lang wira nipsi. Goma wot hade wop mi lang ni da manyi ne o. Ugaung mama alen de biyong biyong ne. Lam yai ni de mi go ma nyi ne au ne a yin song tisa ti ang lo yin song ba lo wa ke mi lam ne a yi ko ba ma swe kan ni de mi u ga ma tao lam ni de mi nyi ta pho the ko tisa ti bo ga a yi ji de lo tisa tan yong ma myat swa phaya ho ba de yi ma ji u la Yeji.
ဲ့တော့အရေးကြီးဆုံးအလုတ်ဒီဘာအလုတ်လဲလို့ပြောမယ်ဆိုလို့ရှိရင်သစ္စာတိဖို့အလုတ်ဘာလို့လဲဘယ်သိရမယ့်သစ္စာဒီအခုဒုက္ခသစ္စာသိရမှာဘာသစ္စာဒုက္ခသစ္စာသိဖို့ဆိုတော့အခုဘုန်းကြီးတို့ယောဂီများကြည်ကြံပွားများအားထုတ်နေတဲ့ဒီတရားဓမ္မသည်ဒုက္ခသစ္စာကိုသိဖို့ကြင့်နေတာဒုက္ခသစ္စာသိရမယ့်အမှန်တရားသိရမယ့်သစ္စာအဲ့တော့ဒုက္ခဆိုတာပြောရင်ဆင်းရဲလို့မြန်မာလိုပြောတယ်ဘာသာပြန်တယ်ပေါ့ဒုက္ခဆိုတာကိုအများနာလေတယ်ဒုက္ခဆိုတာဘာဖြစ်တာလဲဆင်းရဲတာဒုက္ခသစ္စာဆင်းရဲခြင်းအမှန်တရားဘလုံးများဆင်းရဲနေတယ်လေဆင်းရဲဒုက္ခတွေဘလုံးများဖြစ်တယ်လေဆိုတော့ဒီဒုက္ခတွေဘာမှရှိနေတော့ဘာမှကြည့်ရမှာတော့ဆိုတော့ခန္ဓာမှာကြည့်ပေါ့ဘာမှကြည့်မယ်ကိုယောဂီတွေနှစ်ရက်တိုင်တိုင်ပေါ့ပြင့်ကြံပွားများနေပြီးပြီနှစ်ရက်အားထုတ်ခဲ့ပြီးပြီဆိုတော့ဒီနှစ်ရက်တန်ကာလအတွင်းမှာတစ်ချိန်လုံးဗာကြည့်နေလေခန္ဓာကိုကြည့်တယ်ယုတ်ခန္ဓာနဲ့နာခန္ဓာယုတ်တရားနဲ့နာတရားအရှုခံထားရမယ့်ယုံနဲ့နံကိုတဲ့ထပ်ခါတလေလေအစမပြကြည့်နေတယ်အစမပြကြည့်နေတဲ့ဒီခန္ဓာမှာဒုက္ခဆင်းရဲတွေမြင်လာမယ်ခန္ဓာထဲမှာဗာရှိလေဒုက္ခဆင်းရဲဆိုကြည့်ခန္ဓာလေးမှာပေါ်သည်မြတ်ဒုက္ခသစ္စာမှတ်ရမည်ခန္ဓာလေးမှာပေါ်သည်မြတ်ဒုက္ခသစ္စာမှတ်ရမည်ခန္ဓာလေးမှာပေါ်သည်မြတ်ဒုက္ခသစ္စာမှတ်ရမည်ခန္ဓာထဲမှာပေါ်လာသည်သည်ဘာသစ္စာကဲခန္ဓာထဲမှာဘုန်းကြီးတို့ပြိဿမြို့မြို့ဖုံဖုံဆင်းရဲဒုက္ခတွေမပေါ်ဘူးလားဘာသစ္စာဒုက္ခသစ္စာကဲထိုင်နေတော့လည်းပဲထိုင်နေတဲ့အတွက်ကြောင့်မို့လို့ဆင်းရဲရနေတော့လည်းရနေတာမို့ဆင်းရဲတယ်သွားလန်လှူရှားနေတော့သွားနေရလို့ဆင်းရဲတယ်ဒီတိုင်းငင်ငင်ဆိုင်ဆိုင်လေးလဲလျောင်းပြီးတော့အဲ့နေမလုံးမချက်နဲ့နေဆိုတော့လည်းပဲဆင်းရဲလားချမ်းသာလားဆင်းရဲပါဗျာခုတရားလို့အားထုတ်နေတယ်ဘုန်းကြီးတို့ယောဂီတွေဘာမှပင်ပင်ပန်းပန်းမလုံးရအောင်ကြံကြံတန်တန်ဘာတစ်ခုမှမလုံးရအောင်တတောင့်တတ်တာနေသာတလို့လေးနေကိုယ်လည်းပဲစိတ်လည်းပဲချမ်းသာတလို့နေလို့နေပင်မယ်လို့ဆင်းရဲလားချမ်းသာလားဆင်းရဲပါဗျာခန္ဓာထဲမှာပေါ်နေသည်များခန္ဓာထဲမှာဖြစ်သည်များသည်ဆင်းရဲဒုက္ခတွေသာဖြစ်တယ်အဲ့တော့ဒုက္ခဆိုတဲ့သဘောတရားကသူရှိနေတဲ့တတ္တဝါသူကိန်းနေတဲ့တတ္တဝါကိုအမြဲတမ်းနှိပ်စက်တဲ့သဘောပိလနထဒုက္ခသည်နှိပ်စက်တဲ့သဘောရှိတယ်ဒုက္ခဘာသဘောကဲခုယောဂီတွေကိုဘယ်သူနှိပ်စက်တာဒုက္ခနှိပ်စက်နေတာဟိုလိုထိုင်တော့လဲမတက်တာဒီလိုထိုင်တော့လဲမတက်တာဟိုလိုနေတော့လဲမတက်တာဒီလိုနေတော့လဲမတက်မတာဆိုပြီးတော့အမြဲတမ်းနှိပ်စက်နေတာဒီဒုက္ခကနှိပ်စက်တယ်ဒုက္ခသည်ပိလနတ်ထောနှိပ်စက်တဲ့သဘောရှိတယ်ဘာသဘောရှိလဲအမြဲမပြတ်နှိပ်စက်ခံရတဲ့ဒီခန္ဓာဒီခန္ဓာသည်ဒုက္ခတရားတွေကနှိပ်စက်နေလို့အမြဲတမ်းကိုဆင်းရဲတဲ့ပင်ပန်းနေခုနေရတာတက်တာလားပင်ပန်းလားအယောဂီတွေမတက်တာဘူးနော်ကဲပင်ပန်းပန်းမပါလို့ရလို့လေမလို့ရဘူးနေသာသလိုနေတက်တာသလိုနေလို့ခွင့်ပေးထားပေမဲ့လို့မနေတာဘူးမတက်တာဘူးဆိုတာဒီဒုက္ခကနှိပ်စက်နေတာဘယ်သူနှိပ်စက်အဲ့ဒီဒုက္ခသည်ဘာမှရှိသလဲလို့ကြည့်လိုက်ပြန်တော့ခန္ဓာမှာမရှိဘူးလားဒီခန္ဓာသည်ဒုက္ခရဲ့တရားခန္ဓာသည်ဘယ်သူတရားလဲဒုက္ခရဲ့တရားဒါကြောင့်မလို့ပြောတယ်ခန္ဓာရှိရင်ဒုက္ခရှိတယ်ခန္ဓာရှိပါရှိ
အဲ့တော့ဘုန်းကြီးတို့ဒီခန္ဓာရဲ့ဒုက္ခရှိနေတဲ့ဒုက္ခသိတာတဲ့ဒုက္ခထင်ရှားတဲ့ဒုက္ခဒီဒုက္ခကြီးထင်ထင်ရှားရှားသိသိတာသာရှိပေမယ့်လို့သိသလားဆိုလို့ရှိရင်မသိဘူးပေါ့သိရလားအဲ့မသိတဲ့အတွက်ကြောင့်မလို့တန်တရားရှိတယ်နော်ဘာလို့တန်တရားရှိတုံးဆိုလို့ရှိရင်သစ္စာတရားမသိလို့အမှန်တရားတွေကိုမသိလို့အနမတကောယံဘိက္ခဝေတန်တာရောပုပ္ပကောတိနပညာယတိယဟန်တို့တဲ့တန်တရားတခွင်မှာဒီဘွားကနေခိုးဘွားပြေးသွားကျင်လည်ပြီးတော့နေရတာခန္ဓာတစ်ခုပြီးတစ်ခုဒုက္ခတစ်မျိုးပြီးတစ်မျိုးရနေခဲ့တာသည်သစ္စာမသိလို့ဘာမသိတာအခုယောဂီတွေကဘာသိအောင်လုပ်နေတာသစ္စာသိအောင်လုပ်နေတာသစ္စာသိအောင်ကျင့်နေတာပေါ့နော်ဘာဖြစ်လို့တရားကျင့်သစ္စာသိအောင်ကျင့်တယ်သစ္စာမသိရင်တဏ္ဍာရှိတယ်သစ္စာမသိဘာဖြစ်တဏ္ဍာရှိတယ်ဆိုတာဒုက္ခတွေထပ်ခါတက်ခါရတဲ့သဘောပဲဒုက္ခတွေအဆက်မပြတ်ဒုက္ခတစ်ခုပြီးတစ်ခုတစ်မျိုးပြီးတစ်မျိုးဒီဒုက္ခသက်သာမလားရောက်သွားမလားပေါ့ကြိုးစားပြီးတော့ပြုတ်ပြင်ပြောင်းလဲတစ်မျိုးမသက်သာသေးဘူးနောက်တစ်မျိုးကလာပြန်ပြီတခုမှမကုန်သေးဘူးနောက်တစ်ခါတခုကရောက်ပြန်ပြီလို့အစမပြလဲပတ်နေတဲ့ဒုက္ခတန်တရားဒီဆင်းရဲကနေထွက်မြောက်အောင်ကျင့်နေကျင့်ကြံဘွားများအာထုတ်တဲ့နေရာမှာတဲ့ဒုက္ခသစ္စာသည်သိရမယ်ဒုက္ခသစ္စာဘာလို့ရမှာဒုက္ခသစ္စာသည်သိရမယ့်သဘောเนาะအဲ့ဒါကြောင့်မို့လို့အရေးကြီးဆုံးဒီဘာသစ္စာလဲဒီခန္ဓာထဲမှာခန္ဓာထဲမှာပေါ်နေသမျှခန္ဓာထဲမှာဖြစ်နေသမျှသည်ဒုက္ခသစ္စာဆိုကြည့်ကိုတန်ဓမ္မာပေါ်ပြီးကပျောက်တာဒုက္ခသစ္စာမြည်ကိုတန်ဓမ္မာပေါ်ပြီးကပျောက်တာဒုက္ခသစ္စာမြည်ကိုတန်ဓမ္မာပေါ်ပြီးကပျောက်တာဒုက္ခသစ္စာမြည်ကဲပေါ်လာပြီးတဲ့နောက်ဘာဖြစ်သွားပျောက်သွားတယ်ကိုဘုန်းကြီးတို့ကမ္မထံစပြီးတော့ပြီးတဲ့ကောကသဘောတရားကိုရှုရုပ်သဘောနဲ့နာမ်သဘောရှုလို့မပြောဘူးလားအဲအသက်ရှုသွင်းလိုက်တဲ့အချိန်ကမှနာသိပြတိုးဝင်လာတယ်တိုးလာတဲ့သဘောတရားသည်ရုပ်တရားတိုးပြီးတော့ဝင်လာတယ်လို့သိလိုက်တဲ့အသည့်သည်နာမ်တရားနာသိပြနှကောင်းများမှလေတိုးဝင်လာတော့တိုးတဲ့သဘောတရားမပေါ်ဘူးလားတိုးသဘောသည်ဘာတရားလဲရုပ်တရားတိုးမှန်သိတာသည်ကဲတိုးတဲ့သဘောတရားကလေပဲဒီတိုင်းမနေဘူးပေါ်လာပြီးတဲ့နောက်ဘာဖြစ်သွားတိုးသဘောဒီလေပေါ်လာပြီးတဲ့နောက်မှာပျောက်တယ်သိလိုက်တဲ့အသည်ကဲတိုးလာရင်နှာခေါင်းထဲကိုလေလေတွန်းပြီးတော့ဝင်လာတယ်ပေါ့တက်ရှိသွင်းလိုက်တဲ့အချိန်ကမှလှုပ်တဲ့သဘောလေးပေါ်တယ်ရွေးတဲ့သဘောလေးပေါ်တယ်တမျိုးတမျိုးလေးဖြစ်တဲ့သဘောတရားလေးတော့ပေါ်လာတာပဲဆိုပြီးတော့ပေါ်လာတဲ့သဘောတရားကိုခန္ဓာကိုယ်နဲ့ဆက်ဆက်တာမို့လို့ဘုန်းကြီးတို့ယောဂီများကရှုမှတ်လိုက်တယ်ကြည့်လိုက်တယ်ပေါ့ဒါသည်ဘာတရားလဲရုပ်တရားဘာတရားရုပ်တရားကဲတိုးတဲ့တွန်းနဲ့လှုပ်တယ်ရွေ့တယ်စသည်ဖြင့်သိလိုက်တဲ့အသိလေးသည်နန္တရားသိလေးကဘာတရားခန္ဓာကတိုးတဲ့သဘောကလည်းပဲပေါ်ပြီးပျောက်တယ်သိတဲ့သဘောတရားကလည်းပေါ်လာပြီးတဲ့နောက်ပျောက်သွားတယ်ကိုယ်တဏ္ဍာမှာပေါ်လာပြီးတဲ့နောက်မှာပျောက်တာမှန်သမျှသည်ဒုက္ခသစ္စာနော်ဒုက္ခသစ္စာဝေးကြီးမဟုတ်ဘူးတက်ရှိသွင်းလိုက်တဲ့အချိန်ကနာသိပြနှကောင်းများမှာဖြစ်ပေါ်တဲ့သဘောတရားတွေလည်းပဲဘာသစ္စာပါပေါ်လာပြီးတဲ့နောက်မှာပျောက်တာသည်ဘာသစ္စာကခဏကောမှာပြန်ကြည့်တော့လည်းပဲနည်းနည်းလေးရှုမှတ်တာကြားတဲ့အခါမှာထုံကျင်တောက်တင်းပြီးတော့လာတယ်နာကျင်ကြိုက်ခဲပြီးတော့လာတယ်ပေါ့ခဏကောမှာဖြစ်ပေါ်နေတဲ့ထုံကျင်တောက်တင်းမှုနာကျင်ကြိုက်ခဲမှုသည်
ယုတ်တရားယုတ်တရားတွေဖောက်ပြန်နေတာကိုမကြည့်လိုက်တော့လည်းပဲယုတ်တရားတွေတစ်မျိုးပြီးတစ်မျိုးတစ်ခုပြီးတစ်ခုပြောင်းလဲပြီးတော့မဖောက်ပြန်ဘူးလားဖောက်ပြန်ပါဗျာ။ဘာတရားလဲယုတ်တရားကဲဖောက်ပြန်နေတယ်ပြောင်းလဲနေတယ်နားလိုက်ကျင်လိုက်နဲ့အမြဲတမ်းနှိမ့်ဆက်နေတယ်လို့သိနေတဲ့အသိစိတ်လဲမပေါ်ဘူးလားဖောက်ပါဗျာ။ဘာတရားလဲနတ်တရားဒီတော့ယုတ်တရားတွေလည်းပဲပေါ်ပြီးပြောက်တယ်နတ်တရားတွေလည်းပဲပေါ်ပြီးတော့ပြောက်တယ်ပေါ်ပြီးတော့ပြောက်တာမှန်သမျှသည်သစ္စာအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဘာသစ္စာအဲ့တော့ဒုက္ခသစ္စာကိုသိအောင်လို့ဆိုတဲ့နေရာမှာဘုန်းကြီးတို့ပြိဿာပေါ်လာတဲ့သဘောတရားလည်းသိရမယ်ပြောက်သွားတဲ့သဘောတရားလည်းသိရမယ်ပေါ့သိဖို့မလိုဘူးလားကိုယ်တဏ္ဍမှာပေါ်လာပြီးတဲ့နောက်မှာပြောက်တာသည်ဒုက္ခသစ္စာဒီခန္ဓာကိုယ်ကအမြဲတမ်းညှင်းဆဲနေတာနှိမ့်ဆက်နေတာသည်ဒုက္ခသစ္စာယဟန်တို့ဒီသစ္စာတရားတွေကိုမသိလို့တန်တရားရှိတယ်ညင်းစဲနေတယ်နှိမ့်ဆက်နေတယ်ဆိုတော့ဒုက္ခသဘောတရားတွေကိုမသိနားမလဲလို့တန်တရားရှိတယ်ကဲတန်တရားထဲမှာပျော်ပြီးတော့နေကြဒီဘဝနဲ့မကျင်တတ်ဘူးနောက်တဘဝလူကျင်တယ်နောက်တဘဝလူကျင်တယ်အာတာတက်ကိုအစင်းမြင့်တဲ့ဘဝနဲ့ချမ်းချမ်းသာသာနေကျင်တယ်ဆိုတော့အလိုဆန္ဒတွေလူကျင်မှုတွေသည်ဘာကြောင့်ဖြစ်လဲဆိုရင်ဒုက္ခမှန်မသိလို့ဟုတ်ပြီလားကဲမသိတဲ့အတွက်ကြောင့်မလို့ဘုန်းကြီးတို့ပြိဿမလို့ခြင်းဘူးလားဒုက္ခမှသိလို့ရှိရင်ဒီဒုက္ခဖြစ်နေတဲ့ခန္ဓာဒုက္ခပေးနေတဲ့ခန္ဓာလို့ခြင်းသေးလားမတည်ငြိမ်ဘူးပေါ်လိုက်ပြောင်းလိုက်နေဖြစ်တစ်မျိုးပြီးတစ်မျိုးတစ်ခုပြီးတစ်ခုဆက်မပြတ်ပေါ်လာတယ်ပေါ်ပြီးတဲ့နောက်မှာပြောက်တယ်ပေါ်လိုက်ပြောင်းလိုက်နေမျိုးမျိုးပုံပုံဖြစ်နေတဲ့ဒုက္ခခန္ဓာဒီခန္ဓာသည်ဘာခန္ဓာလဲဒုက္ခခန္ဓာဆိုကြည့်ဆင်းရဲချမ်းသာပေါ်ပြီးကပျောက်တာဒုက္ခသစ္စာမည်ဆင်းရဲချမ်းသာပေါ်ပြီးကပျောက်တာဒုက္ခသစ္စာမည်ဆင်းရဲချမ်းသာပေါ်ပြီးကပျောက်တာဒုက္ခသစ္စာမည်ခန္ဓာမှာဆင်းရဲတဲ့သဘောလေးပေါ်လိုက်မယ်ကတ္တကလေးကြလို့ရှိရင်တက်တာတွေချမ်းသာတွေတက္ကလေးကြလို့ရှိရင်တက်တာသလိုချမ်းသာသလိုမရှိဘူးလားဒီခန္ဓာမှာဆင်းရဲတဲ့သဘောချမ်းသာတဲ့သဘောမတတ်မသားဖြစ်တဲ့သဘောတက်တာတဲ့သဘောတရားတွေပေါ်လာတဲ့ပေါ်လာပြီးတဲ့နောက်မှာပျောက်တယ်အဲ့တော့ပေါ်ပြီးတော့နောက်ပျောက်တာမှန်သမျှဘာသစ္စာလဲဒုက္ခသစ္စာနော်ကဲပေါ်ပြီးတော့လဲဒီတိုင်းမနေဘူးပျောက်ကွယ်သွားပြီးတော့လဲပဲဒီတိုင်းနေရလားပေါ်ပြီးတော့လဲပျောက်သွားတယ်ပျောက်ပြီးတော့လဲပြန်ပေါ်တယ်ပေါ့နော်ကိုယ်ထဲမှာကြည့်လိုက်စိတ်ထဲမှာကြည့်လိုက်ဘယ်တင်ရပဲကြည့်ကြည့်ဘယ်အရှုခံတရားကိုပဲကြည့်ကြည့်အမြဲတမ်းကိုပြောင်းလဲနေတဲ့သဘောဖောက်ပြန်နေတဲ့သဘောပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်နဲ့ဖြစ်နေတဲ့သဘောတရားတွေဆင်းရဲတခါချမ်းသာတလေပေါ်ပေါက်နေတဲ့သဘောပျောက်ပြဲသွားတဲ့သဘောတရားတွေသည်ဒုက္ခသစ္စာအဲ့တော့ယောဂီတွေအခုအားထုတ်ကြည့်တဲ့အချိန်ကမှဒုက္ခသစ္စာဒါဟာဆင်းရဲတယ်လို့နည်းနည်းလေးမသိလားဘူးလားနော်ကဲနေရထိုင်ရတာမသက်မသာဖြစ်တယ်ဘာသစ္စာတခါလေမနေရထိုင်ရတာတတ်တော့တတ်တာရှိတယ်ဘာသစ္စာဒုက္ခသစ္စာပဲတခါလေကြားလို့ရှိရင်ရှုလို့မှတ်လို့ကောင်းနေဘာသစ္စာလေရှုမှတ်လို့မကောင်းဘူးတူတူပဲနော်ရှုမှတ်လို့ကောင်းတာလေပဲဒုက္ခသစ္စာရှုမှတ်လို့မကောင်းတာလေဒုက္ခသစ္စာနေရထိုင်ရတတ်တာတာလေဒုက္ခသစ္စာနေရထိုင်ရမတက်မသားဖြစ်နေတာလေဒုက္ခသစ္စာကဲဒုက္ခချင်းတူတူပဲနော်နေရထိုင်ရအဆင်ပြေတယ်တက်တော့တက်တာဖြစ်နေတာလေဒုက္ခပဲအဆင်မပြေဘူးမတက်တာဘူးပြင်းပြင်းထန်ထန်ဝေဒနာတွေခံစားနေရတယ်နှိမ့်ဆက်ခံနေရတယ်ဒါလည်းပဲဘာသစ္စာဒုက္ခသစ္စာတခါတည်းမှခံစားမှုတွေမပြင်းထန်ဘူးတက်တာနေတယ်အာရှုလို့ကောင်းလိုက်တာမှတ်လို့ကောင်းလိုက်တာ
စိတ်ကတည်ပြီးတော့နေတာပဲညင်ပြီးတော့နေတာပဲအေးချမ်းနေတာပဲအဲ့ဒီအချိန်ခါမှာလည်းပဲဘာသစ္စာလဲဒုက္ခသစ္စာပဲဆင်းရဲချမ်းသာမှန်သမျှကိုယ်ခန္ဓာထဲမှာဖြစ်ပေါ်နေတာပြနေတာမှန်သမျှဘာသစ္စာလို့ပြောမယ်ဒုက္ခသစ္စာခန္ဓာတွေကပြနေတဲ့သဘောတရားမှန်သမျှသည်ဒုက္ခသစ္စာခန္ဓာကြီးကနေပြီးတော့ဘုန်းကြီးတို့ပြိဋ္ဌာတ်ကိုတရားပြတယ်ဘာသစ္စာပြအဲ့ဒီသစ္စာကိုဘာလို့အောင်သိရမေးဒုက္ခသစ္စာဘာလို့အောင်ကစင်းရင်လည်းပဲစင်းရတယ်ဗောသိရမေးချမ်းသာရင်လည်းချမ်းသာတယ်လို့သိရမေးယုတ်သဘောတရားဆိုရင်လည်းပဲယုံမှန်သိရမေးနာမ်သဘောတရားဆိုရင်လည်းနာမ်မှန်သိရမေးကဲအခုမသိလို့သိအောင်ဆိုပြီးတော့ကြိုးစားပန်းစားနဲ့ကြင်ကြံပွားများအားထုတ်နေတယ်ဗောအဲ့ဒီသစ္စာတရားတွေသိဖို့အရေးဘလောက်တောင်မှအရေးကြီးတယ်လို့မြတ်စွာဘုရားရှင်ကိုရမြတ်ကြီးအမိတ်ရှိသလဲဆိုတော့လူတယောက်ဟာတဲ့တနေ့မှာ3ချိန်ပေါ့မနေ့တစ်ချိန်နေ့လည်းတစ်ချိန်ညတစ်ချိန်မနေ့ကိုလည်းပဲလှမ်းချက်ပေါင်း100အထိုးခံရမယ်နေ့လည်းလည်းပဲလှမ်းချက်ပေါင်း100အထိုးခံရမယ်ညပိုင်းမှာလည်းပဲလှမ်းချက်ပေါင်း100အထိုးခံရမယ်တဲ့တနေ့တနေ့လှမ်းချက်ပေါင်း300အထိုးခံနိုင်လို့ရှိရင်သစ္စာ4ပါးတရားသိမယ်ဆိုရင်တော့မာတဲ့ဒီလှမ်းချက်တွေကိုမညှင့်မဆန့်ပဲနဲ့အထိုးခံလိုက်ပါဟုတ်ပြီလားကဲလှမ်းနဲ့ထိုးခံရတဲ့ဒုက္ခစီနည်းနည်းတော့တော့ဒုက္ခမဟုတ်ဘူးကိုယ်ခန္ဓာမှာအဲ့ဒါသွေးတဲ့တန်ရုပ်ဖြစ်နှိမ့်ဆက်ခံပြီးတော့တနေ့တနေ့ကိုလှမ်းချက်ပေါင်း300အထိုးခံရမှသစ္စာသိမယ်ဆိုရင်တော့လัญญပေါင်း300ထိုးခံရင်တဲ့သစ္စာတရားတွေကိုသိမြင်မယ်ဆိုရင်တော့အနာခံလိုက်ပါတဲ့ဘာလို့လဲသစ္စာ4ပါးတရားကိုသိအောင်လို့ဘာသိအောင်ကသစ္စာသိဖို့အရေးကြီးလားမကြီးဘူးလားလัญญပေါင်း300အထိုးခံရတာတော့မှခံလိုက်ပါဆိုတော့ခေါင်းကြီးတို့ခုကြုံတွေ့နေတယ်ဆိုတဲ့ဒုက္ခသည်အသေးအဖွဲပေါ့ခုကြံကြံထိုင်လို့ခန္ဓာကိုယ်မှာပင်ပန်းလာတဲ့မသက်တောင်အနိယထိုင်ရတာတော့တသက်မရှိဘူးပေါ့ညာသူတို့ကကြံနေအစားတောင်နေထိုင်ကအဆင်မပြေဘူးနေရထိုင်ရတာမချောမွေဘူးအခက်ခဲတွေရှိတယ်ဆိုရင်တောင်မှတစ္ဆာသိဖို့အရေးသီးခံရမယ်တစ္ဆာသိဖို့ဘာလို့อ่ะကိုဘုန်းကြီးတို့ယောဂီတွေခံရတယ်ဆိုတာလှန်ထိုးခံရတာတော့မဆိုးသေးဘူးเนาะဆိုလားကဲမနေ့စောစောလေတွေကတိုင်နေနေကကြာပေါ့ဣတိကဲဣတိဆိုတဲ့ဒုက္ခနှိစ္စခံရတဲ့ဒီဆောင်းတံပေါ့ဘလောက်ပဲပြင်းထန်တယ်ပြောပြောလှန်တစ်ချက်ထိုးခံရတာလောက်ဒုက္ခမရောက်သေးဘူးရောက်ရဲ့လားအာညစာမစားရလို့ရှင်ပသီလစောင့်ထိန်းတာလို့စားလောင်နေညနေကပူဝမ်းနေကပူပြီးတော့မသက်မသာဒုက္ခဖြစ်နေတယ်အဲ့ဒီဒုက္ခတွေခုနလှန်ထိုးခံရတဲ့ဒုက္ခဥက္ကမမီးလောင်ခံရတဲ့ဒုက္ခအဝတ်စားတွေမီးလောင်ခံရတဲ့ဒုက္ခဒီဒုက္ခနဲ့ရှင်လိုက်လို့ရှိရင်အခုကြုံနေတဲ့ဒုက္ခသည်အသေးအဖွဲပဲရှိသေးတယ်ဟုတ်ပြီလားခုခံရတဲ့ဒုက္ခသည်အကြီးအကျယ်လားအသေးအဖွဲလားအာနေတွေကပူလိုက်တာနော်နေကမှကြလို့ရှိရင်ရာသီဥတုကပြင်းတယ်နေကပူတယ်အသွားလာတာလမ်းကလည်းပဲမချောမွေဘူးပေါ့ခလုတ်တွေကတင်းတွေရှိတယ်ဆူးတွေညှောက်တွေရှိတယ်အဲ့ဒါတော့မှခုနကလှန်ထိုးခံတဲ့ဒုက္ခနဲ့နှိုင်းရှင်ရဲ့အကြီးအကျယ်လားသေးဖွဲလားသေးဖွဲပါဗျာကဲဒီသေးဖွဲလေးတွေကိုခွေယူမဆိုင်ပြင်းနဲ့ပါလောက်ရမယ်သစ္စာသိအောင်လောက်ရမယ်ဘာသိအောင်သစ္စာ4ပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ဖို့သည်ဘဝမှာအရေးကြီးဆုံးအလုံးကဲကိုဘွားမှာပါအရေးကြီးလေသစ္စာသိဖို့အရေးကြီးပါအရေးကြီးသစ္စာသိဖို့အရေးကြီးတယ်ဆိုတော့ခုနကစောင့်ဝတ်နေရင်တဲ့သစ္စာသိဖို့အရေးရှင်းလိုက်ရင်လည်းပဲဘယ်အရေးကအရေးကြီးကဲလူမှုအရေးတွေနဲ့သစ္စာသိဖို့အရေးနဲ့ဘယ်ဟာအရေးကြီးជីវအရေးချမ်းသာအရေးနဲ့သစ္စာသိဖို့အရေးဘယ်ဟာအရေးကြီးသစ္စာမသိရင်လည်းတန်တရာရှင်းလာမယ်ဒုက္ခတွေထက္ခာထက္ခာနဲ့ရလာမယ်ဒုက္ခဆင်းရဲတွေထက္ခာထက္ခာနဲ့ကြုံတွေ့မယ်
ဒီဒုက္ခဆင်းရဲတွေကလောမြောက်အောင်တဲ့သစ္စာလေးပါးမြတ်တရားကိုပိုင်ခြားထင်ထင်သိမြင်မှဖြစ်မယ်ဆိုသစ္စာမတိသစ္စာမတိဆင်းရဲဤဆင်းရဲဤရှေဤတန်တရားရှေဤတန်တရားသစ္စာမတိသစ္စာမတိဆင်းရဲဤဆင်းရဲဤရှေဤတန်တရားသစ္စာမတိသင်ရဲ့ဤရှေဤတန်တရားတန်တရားရှိတာဘာကြောက်လဲသင်ရဲ့နေတာဘာကြောက်လဲသစ္စာမတိလို့အဲ့ဒီသင်ရဲ့ဒုက္ခရဲ့ပြဿနာကိုမြတ်စွာဘုရားကတပ္ပဉ္စဉာဏ်နဲ့ဖြေရှင်းပေးတယ်လူတိုင်းလူတိုင်းတတ္တဝါတိုင်းမှာတဲ့သင်ရဲ့ဒုက္ခဆိုတာရှိနေတယ်ဟိုတော့ကလည်းပဲသင်ရဲ့ဒုက္ခတွေရှိတာပဲခုခေတ်လည်းပဲသင်ရဲ့ဒုက္ခတွေရှိတာပဲချမ်းသာတဲ့လူမှလည်းပဲဆင်းရဲနေတာရှိတာပဲပြည့်စုံတဲ့သူမှလည်းပဲဆင်းရဲဆိုတာရှိနေတာပဲအဲ့တော့လူသားတွေရဲ့တတ္တဝါတွေရဲ့ဒီဆင်းရဲဒုက္ခပြဿနာကိုမြတ်စွာဘုရားကဖြေရှားပေးတယ်ဒီဒုက္ခဆင်းရဲတွေလွတ်မြောက်ခြင်းတဲ့ဒုက္ခဆင်းရဲတွေချုပ်ပြောင်းငြိမ်းနေတယ်ဆိုရင်သစ္စာတိမအဖြစ်မယ်ပါတိယမှာသစ္စာတရားတွေကိုပိုင်ခြားခြင်းနဲ့သိမြင်ရင်ဒုက္ခဆင်းရဲတွေတက်တာသွားလိမ့်မယ်တခါကယဟန်တော်တွေကိုဘုရားရှင်ကဥပမာပေးတယ်ယဟန်တို့တဲ့မြင်းမို့တောင်ကြီးရဲ့နှပေးမှာတဲ့ကြောက်ခဲခုနှစ်လုံးခြားထားလိုက်ပါမြင်းမို့တောင်ကြီးအမတန်မြင့်မားတဲ့မြင်းမို့တောင်ပေါ့ကြီးမားတဲ့မြင်းမို့တောင်မြင်းမို့တောင်ဘေးနားမှာကြောက်ခဲခုနှစ်လုံးခြားထားတဲ့ယဟန်တို့မြင့်မတောင်ရဲ့ဘေးမှာရှိနေတဲ့ကြောက်ခဲလုံးတွေနဲ့ဒီတောင်ကြီးနဲ့အတိုင်းအတာပမာဏကိုနှိုင်းရှင်ကြည့်ပါရှင်ကြည့်လိုက်ပေါ့အရွယ်စားဘုန်းကြီးတို့ပြိဿအချိုးစားတွက်ကြည့်လိုက်လို့ရှိရင်စားပေါင်းများစွာမကွာဘူးလားမကွာပါဘူးနှိုင်းလို့ရှင်တော့မရဘူးမြင့်မတောင်ကြီးသည်အလွန်တရာကြီးမားတဲ့ဒီကြောက်ခဲခုနှစ်လုံးသည်မြင့်မတောင်နဲ့နှိုင်းစားရင်းနဲ့အရွယ်စားပမာဏအမတန်မှသေးငယ်တယ်ယဟန်တို့တဲ့ဒီဥပမာတိုင်းမှာပဲဆင်းရဲဒုက္ခကိုရှင်းကြည့်မယ်သစ္စာတရားတွေကိုသိမြင်တဲ့သူရဲ့ဆင်းရဲဒုက္ခသည်ကြောက်ခဲခုနှစ်လုံးပမာဏသာရှိတယ်သစ္စာသိသွားလို့ရှိရင်ဆင်းရဲဒုက္ခနည်းတယ်ပေါ့သစ္စာတရားတွေကိုမသိမြင်တဲ့သူရဲ့ဆင်းရဲဒုက္ခသည်မြင့်မို့တောင်ပမာအလွန်တရာမှကြီးမားလာတယ်သစ္စာမသိရင်မြင့်မို့တောင်ကြီးလောက်ဒုက္ခတွေများနေမယ်သစ္စာသိရင်ခုနကြောက်ခဲလေးခုနှလုံးလိုနေပါသွားတယ်ပေါ့ဘာဆိုလိုတာတော့ဆိုလို့ရှိရင်သစ္စာသိမြင်သွားတဲ့အရိယသူတော်ရှင်ပထမဦးဆုံးသစ္စာတရားသိမြင်တဲ့သူကသောတာပန်အရိယပေါ့အဲ့ဒီသောတာပန်အရိယရဲ့ဘဝဘယ်နှဘဝကြံသေးတုန်းတန်ត្រာသူကျင့်နေမယ်ဆိုရင်ခုနဘဝပဲကြံတော့သောတာပန်တန္တရာလေးရဲ့ဘယ်နှဘဝအဲဒီတော့ဒီဘဝထဲမှာရှိနေတဲ့ဆင်းရဲဒုက္ခအိုရနာရတရားတဲ့ဒုက္ခတွေသူရမယ်ဆိုလို့ရှိရင်ဘယ်နှဘဝရခုနှစ်ဘဝပဲသူရတော့မယ်ကြုံတော့မယ်ပေါ့သစ္စာလေးပါးတရားကိုမသိတဲ့သူရဲ့ဆင်းရဲဒုက္ခကဘယ်နှဘဝကြံသေးတယ်ဒုက္ခတွေဘယ်လောက်ကြံသေးတယ်လို့ပိုင်းခြားလို့သတ်မှတ်လို့ရလားသစ္စာတရားကိုမသိမြင်သေးတဲ့တာမန်ပုရုဇဉ်တာမန်လူတို့ရဲ့ဆင်းရဲဒုက္ခသည်မြင့်မို့တောင်ပမာအလွန်တရာမှာကြီးမားပါတဲ့သစ္စာလေးပါးတရားကိုသိမြင်တဲ့သောတာပန်အနိစ္စုံးဆင့်ပေါ့သောတာပန်ဆိုတဲ့အရာသူတော်စင်ရဲ့ဆင်းရဲဒုက္ခသည်ကြောက်ခဲခုနှစ်လုံးပမာတိုက်တာပမာဏအသေးငယ်တွေမြတ်စွာဘုရားရှင်ပြနော်အဲ့တော့ကိုကသစ္စာလေးပါးတရားမသိဘူးဆိုတော့ဒီဒုက္ခတွေအခုကြုံနေတဲ့ဆင်းရဲဒုက္ခမျိုးတွေအမြောက်အမြားဘုန်းကြီးတို့ပြိတ္တာကြုံအောင်ပါပဲတွေ့အောင်ပါပဲပေါ့တဏှာလည်နေသေးတဲ့တဏှာကနေပြီးတော့မထွက်နိုင်သေးဘူးဆိုလို့ရှိရင်ဒီလိုဒုက္ခမျိုးတွေမလာဘူးလားကဲဒါနဲ့ကြီးတဲ့ဒုက္ခတွေလည်းမလာဘူးလားလာအောင်မေအဲ့လာမဲ့ဆင်းရဲဒုက္ခတွေအားလုံးဒီဘဝထဲမှာကြုံနေတွေ့နေတဲ့ဆင်းရဲဒုက္ခတွေအားလုံးကိုဖြေရှင်းပေးနိုင်တဲ့ဒုက္ခဆင်းရဲတွေကိုအပြည့်အစုံဖြေရှင်းပေးနိုင်တာသည်သစ္စာတရားဘာတရားလဲသစ္စာတရားတဲ့
ဒီတော့ဒီဘဝထဲမှာရှိနေတဲ့ဒုက္ခလေးတွေဘုန်းကြီးပရိသတ်မှတ်တမ်းတင်ကြည့်အောင်လိုက်ဆိုပါလူနာတန်ဒီအထွေထွေနေရဒုက္ခဆင်းရဲသည်လူနာတန်ဒီအထွေထွေနေရဒုက္ခဆင်းရဲသည်လူနာတန်ဒီအထွေထွေနေရဒုက္ခဆင်းရဲသည်လူဘဝမှာနေရတယ်နတ်ဘဝမှာနေရတယ်တိရစ္ဆာန်ဘဝမှာနေရတယ်လို့ဘဝတန်ဒီအထွေထွေကိုရလာပြီဆိုရင်လည်းအနေဆင်းရဲနဲ့ကြုံမယ်ဥပိ္ပိတပရိသတ်ကြုံနေတာသည်အနေဆင်းရဲပေါ့ကိုသက်ရှင်နေရတဲ့အချိန်ခါမှာမဆင်းရဲဘူးလားပရိသတ်နေနေရတဲ့ဆင်းရဲဇာတိတိလည်းပဲဆင်းရဲဒုက္ခပေါ့နောက်တစ်ခါဇာတိကနေပြီးတော့လွတ်မြောက်လာဇာတိကိုကျော်လွန်လာတော့ကြုံရတဲ့ဇရာအိုရတာလေးပဲဆင်းရဲပဲကဲအိုရတာကောင်းတယ်အိုရတာချမ်းသာတယ်လို့လက်ခံတဲ့သူရှိလားကိုရတာဒီဆင်းရဲလားချမ်းသာလားဇရာသည်လည်းပဲဆင်းရဲဒုက္ခဖြစ်နေတယ်ဇာတိသည်လည်းဆင်းရဲဒုက္ခဖြစ်တယ်ကဲအိုရတာမသက်သာလို့ဆင်းရဲလို့ပေါ့နာရတာများကောင်းမလားအနာယောဂတွေများရလို့ရှိရင်ဘုန်းကြီးတို့ပြိတ္တတတ်တာမလားလို့ကြည်ယောဂဝိညာဉ်တွေရပြီဆိုလို့ရှိရင်သေးငယ်တဲ့ယောဂပဲဖြစ်ဖြစ်ကြီးကျယ်တဲ့ယောဂပဲဖြစ်ဖြစ်ဆင်းရဲတာပဲဇာတိသည်လည်းဒုက္ခပေါ့ဇာတိတိလည်းပါလေဒုက္ခဆင်းရဲလူဘဝမှာနေရတယ်နတ်ဘဝမှာနေရတယ်ဘဝတန်ဒီအထွေထွေမှာပြောင်းသွားကျင်လည်ပြီးတော့နေရတာသည်အနေဒုက္ခအခုလက်ရှိဘုန်းကြီးတို့ပြိတ္တကြုံရတာသည်ဘာဒုက္ခအနေဒုက္ခနော်ဘဝထဲမှာနေရလို့ကြုံနေတဲ့ဒုက္ခဆင်းရဲဘလို့နေနေမတတ်တာကိုထိုင်ပြီးတော့တဏှာကြီးလုံးလုံးထိုင်နေရလို့မတတ်တာဘူးမချမ်းသာဘူးဆိုပြီးတော့ဘုန်းကြီးတို့ပရိသတ်ထိုင်မနေဘဲနဲ့ရပ်နေတော့ကောတတ်တာမလားမတတ်တာဘူးကဲရပ်နေလို့မတတ်တာဘူးဆိုလို့ရှိရင်ဘုန်းကြီးတို့ယောဂီတွေကိုခွင့်ပေးမယ်ကဲတစ်ချိန်လုံးတစ်နေ့လုံးဒီမလာနဲ့ကိုညာကိုအဆောင်မှာပဲကိုခန်းထဲမှာပဲအိပ်ပြီးတော့နေနေနိုင်မလားနေနိုင်ပါဘူးတတ်တာလားမတတ်တာဘူးဘလို့နေနေပေါ့လျောင်းပြီးတော့နေနေရပ်ပြီးတော့နေနေထိုင်ပြီးတော့နေနေကဲသွားလာလှုပ်ရှားပြီးတော့ပဲနေနေမသက်မသာဖြစ်နေတာသည်ဒုက္ခသစ္စာမသက်မသာဖြစ်တာဘာသစ္စာအဲ့ဒီဆင်းရဲဒုက္ခကိုတွေးရမယ်မြင်ရမယ်သိရမယ်ကဲခါတိုင်းမသိဘူးဒါသဘာဝပဲသွားနေလို့ဆင်းရဲတယ်ထိုင်နေလို့ဆင်းရဲတယ်ရပ်နေလို့ဆင်းရဲတယ်လဲလျောင်းပြီးတော့နေရလို့ဆင်းရဲတယ်ကွာဒုက္ခမှမသိဘူးတတိမထားတဲ့အချိန်ခါမှာဒါဒုက္ခပဲလို့တတိမပြုတ်မိဘူးပေါ့အခုသေချာတတိထားပြီးတော့တတိလေးနဲ့ကြည့်တဲ့အခါကျတော့ယောဂီပုဂ္ဂိုလ်တွေတတိပြုတ်မိတယ်နေလဲမသက်တာထိုင်လဲမသက်တာအိတ်လဲမသက်တာရက်လဲမသက်တာတစ်ချိန်လုံးဒုက္ခပဲနေပါလားဒီခန္ဓာကြီးဒီအမြဲတမ်းဒုက္ခတွေဖြစ်နေပါလားလို့သိမလားဘူးလားအေးအဲ့လိုသိလာအောင်ကြည့်ရမှာနော်ခန္ဓာထဲမှာရှိနေတဲ့ဒုက္ခကိုမြင်အောင်ကြည့်ရမယ်လုံနာဘဝဗောဓိတန်ဒီထွေထွေနေရတာလေဆင်းရဲတယ်အသက်ရှင်ငါဝန်ခန္ဓာကိုထမ်းနေရတာလေဆင်းရဲတယ်ဆိုကြည့်အသက်ရှင်ငါဝန်ခန္ဓာထမ်းငါနေရဆင်းရဲသည်အသက်ရှင်ငါဝန်ခန္ဓာထမ်းငါနေရဆင်းရဲသည်အသက်ရှင်ငါဝန်ခန္ဓာထမ်းငါနေရဆင်းရဲသည်ဒီဝန်တို့ဝန်ဖို့ခန္ဓာကိုယ်ကိုထမ်းဖို့နေရတာသေဆောင်နေရတာလေဆင်းရဲသည်ဟုတ်ပြီလားအသက်ရှင်နေသည်များကာလပတ်လုံးဒီခန္ဓာချင်းနဲ့အတူတကွာနေရတဲ့ကာလပတ်လုံးဆင်းရဲဒုက္ခဆိုတာရှိနေမယ်ခန္ဓာကြီးနဲ့နေရသမျှဘုန်းကြီးတို့ပရိသတ်ဘာဖြစ်မယ်ဆင်းရဲနေမယ်ခန္ဓာရသမျှဘဝတိုင်းမှာဆင်းရဲဒုက္ခတွေနဲ့ကြုံမယ်ဟုတ်ပြီလားအဲ့ဒါကြောင့်မို့လို့အရှင်ကောဋ္ဌိကနဲ့ရှင်သာရိပုတ္တရာယန္တာရှင်များနှစ်ပါး
တပတ်နဲ့တပတ်တရားဆွေးနွေးတယ်ပေါ့ဒုက္ခအကြောင်းဆက်ဆက်ပြီးတော့ဒေရှင်မြတ်နှပါကနှီးနှောကြပြောဆိုကြအရှင်ဂေါတိကအရှင်မြတ်ကမေးတယ်အရှင်မြတ်သာရိပုတ္တရာအဲ့ဒီလောကမှာဆင်းရဲလို့ပြောနေကြပါတယ်ဗျာဆင်းရဲတယ်လို့ပြောနေကြတော့ဆင်းရဲဆိုတာဘာပါလဲအရှင်ဖျားဆင်းရဲဒုက္ခဆိုတာဘာကိုတတ်မှတ်မှလဲပေါ့ဘယ်ဟာကိုတကယ်ဆင်းရဲတယ်လို့ပြောမှလဲဆိုတော့ရှင်သာရိပုတ္တရာအရှင်မြတ်ကဖြေပေးတို့ရှင်မြတ်နှစ်ပါးစလုံးဒီရဟန္တာရှင်မြတ်ဒီသစ္စာလေးပါးတရားကိုသိပြီးကြတဲ့အရှင်မြတ်ဒီဆိုတော့တကယ်ပရမတ္ထကြကြတရားနိလန်းနဲ့အညီပေါ့ရှင်သာရိပုတ္တရာရှင်မြတ်ကဖြေပြီးရှင်မြတ်ကောဋ္ဌိကဘဝသည်ပြန်ကဖြစ်မယ်ဆိုရင်ဆင်းရဲဒုက္ခဖြစ်နေမယ်ထက္ခဏထက္ခဘဝသည်ကိုရနေတာသည်ဆင်းရဲဒုက္ခသာဖြစ်တယ်အဲ့တော့ဘဝအသည်ကိုရရင်ဆင်းရဲဘဝသိရင်ဘာဖြစ်ကဲဒီဘဝမကောင်းလို့ဆိုပြီးတော့ဒါနဲ့ကောင်းတဲ့ဘဝတစ်ခုကိုဘုန်းကြီးတော်ပရိသတ်ဘလောက်ပဲတိဆောက်တိဆောက်ပေါ့ဘလောက်ပဲတိဆောက်နောက်ဘဝတစ်ခုရအောင်မယ်ဆိုလို့ရှိရင်ဒီဒုက္ခတွေကင်းမှာမလားကင်းပါဘူးငါရှင်ကိုသိကဘဝသိပြန်ငါဖြစ်မယ်ဆိုရင်စင်စစ်ဆင်းရဲသာဖြစ်လိမ့်မယ်ဘယ်ဘဝရောက်ရောက်ဘယ်ဘဝမှာပဲနေနေအသက်ရှင်နေရမယ်ဒီခန္ဓာကိုယ်တို့ဝန်ပိုးကိုထမ်းဆောင်ပြီးတော့နေရမယ်ဆိုရင်ဆင်းရဲဒုက္ခဖြစ်အောင်ပါပဲတဲ့လို့ဆိုတော့ရှင်မြတ်ရတဲ့ဒီလိုဆိုလို့ရှိရင်ဒီလောကမှာချမ်းသာလို့ပြောနေကြပါတယ်ချမ်းသာလို့ပြောနေကြတဲ့နေရာမှာဘယ်ဟာဒီချမ်းသာပါလေချမ်းသာဆိုတာဘာပါလေကဲဆင်းရဲနဲ့ချမ်းသာဒီနှမျိုးတိတ်ပဲသတ်မှတ်တယ်ပေါ့ရှင်သာရိပုတ္တရာကငါရှင်ဂေါတိကဘဝအသည်ပြန်မဖြစ်ဘူးဆိုရင်လည်းချမ်းသာ रे ဘဝအသည်ပြန်မဖြစ်ရင်အဲ့တော့ချမ်းသာတကယ်လိုချင်လို့ရှိရင်ဒီဘဝတွေကုံဆုံးသွားအောင်ချုပ်ဆုံးသွားအောင်ပေါ့ဘဝအသည်တစ်ခုပြန်မရအောင်ကိုအားထုတ်နိုင်မှကြင့်ကြံနိုင်မှချမ်းသာမေဘဝအသည်ပြန်ရလို့ရှိရင်ဒီဘဝရလဲဆင်းရဲနောက်ဘဝရလဲဆင်းရဲနောက်တစ်ဘဝရတော့လေဆင်းရဲပေါ့လူဘဝရလဲဆင်းရဲနတ်ဘဝရလဲဆင်းရဲပြမဖြစ်လဲဆင်းရဲကင်းရလားငါရှင်ကိုယ်တိကဘဝအသည်ပြန်မဖြစ်ရင်စင်စစ်မြတ်ချမ်းသာဘဝအသည်ပြန်ငါဖြစ်နေမယ်ဆိုရင်လည်းစင်စစ်ဆင်းရဲသာဖြစ်တယ်အဲ့တော့ဘုန်းကြီးတို့ပြိဿဒီဆင်းရဲဒုက္ခဆိုတာဘယ်ဘဝပဲဖြစ်ဖြစ်ဘဝထဲမှာရှိနေတာဒီဒုက္ခပေါ့အဲ့တော့ဘဝထဲမှာရှိနေတဲ့တရားတွေကြည်လိုက်ရင်အိုရတယ်နာရတယ်သိရတယ်အိုခြင်းနာခြင်းသိခြင်းသဘောတရားတွေရှိနေတယ်ဒီသဘောတရားမှန်သမျှသည်ဆင်းရဲတဲ့သဘောဒုက္ခသစ္စာဘာသဘောလဲဆင်းရဲတဲ့သဘောဘာသစ္စာဆိုအိုရနာယဆိုဒုက္ခသေရဒုက္ခဆင်းရဲသည်အိုရနာယဆိုဒုက္ခသေရဒုက္ခဆင်းရဲသည်โอยนายะโสดุขคะเตยาดุขคะสิ้นเยติเตยาดุขคะสิ้นเยติไอ้เหรอดีบัวซ่าได้เฉิงก็นี่ซ้องได้เฉิงต่ายอ๋องพระอินทร์ปริตมาดุขคะลุดได้เฉิงชื่อล่ะอมันตะเกญญาญญัสิญญาญเนี่ยจิอติญญาญลินเนี่ยสิญญ์งาจิไล่มั้ยส่วนเนี่ยดุขคะสิ้นเยติกินได้เฉิงကဲတတနေတယ်ချမ်းသာနေတယ်လို့ပြောနိုင်တဲ့အချိန်ရှိလားရှိပါဘူးဗျာတစ်ချိန်လုံးအိုနေရတစ်ချိန်လုံးနာနေရဒီခန္ဓာကြီးရဲ့နှိမ့်ဆက်ကိုခံနေရတဲ့အချိန်ကမှတဲ့အချိန်တိုင်းချိန်တိုင်းမှာဆင်းရဲဒုက္ခတွေဖြစ်နေတယ်ဆင်းရဲဒုက္ခတွေတစ်ခုပြီးတစ်ခုပုံပန်းတဲ့အမြင်နာမပေါ့ခြင်းနေလေးပြောင်းသွားတာပဲရှိမယ်ပုံပြောင်းသွားတာပဲရှိတယ်ဆင်းရဲကတော့လွတ်ရလားပုံသဏ္ဍာန်นี่ဘလို့ပဲပြောင်းမစေတဲ့အနေထအနေတိုင်းนี่ဘလို့ပဲပြင်ဆင်မစေကဲဘလောက်ပဲပြင်ပြီးတော့နေနေပေါ့အခုထိုင်နေရတာညောင်းလို့အာတဏ္ဍာရီလုံးလုံးရှုမှတ်ရတာမသက်သာဘူး
ထိုင်ပြီးတော့အာထုရတာပင်မနေနာကျင်လို့ကြိုက်ခဲလို့ဆိုပြီးတော့ဘုန်းကြီးပြိတ္တနည်းနည်းလေးရွှေ့တယ်ပြောင်းတယ်ပေါ့ကဲရွှေ့ပြောင်းလိုက်တော့ကတက်တာလားဘာသစ္စာကပြောင်းလိုက်ရုံနဲ့ဒီဒုက္ခသစ္စာကပြောင်းမသွားဘူးနော်အဲငါနေထိုင်ပြင်လိုက်လို့ရှိရင်တော့တက်တာမှာပဲဆိုပြီးတော့ဘုန်းကြီးပြိတ္တဘလောက်ပြင်ပြင်ပြောင်းရလားမပြောင်းဘူးဒီဒုက္ခတစ်မျိုးပြောင်းသွားပြီမယ်လို့တစ်မျိုးတက်တာသွားပြီမယ်လို့နောက်တစ်မျိုးမလာဘူးလားသို့တော့အဲ့ဒီဒုက္ခတွေသည်တစ်ခုတည်းလားဆိုလို့ရှိရင်တော့မဟုတ်ဘူးเนาะတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးတစ်ခုပြီးတစ်ခုပြောင်းငါပြောင်းငါနဲ့နှိပ်စက်နေတယ်ပုံသဏ္ဍာန်တော့ပြောင်းနေခန္ဓာကခံစားချက်ပေါ့အလေးပေါ့တော့ပြောင်းသွားတယ်ဟာတလုံးနေလိုက်လို့ရှိရင်နည်းနည်းတော့တက်တာသလိုရှိတယ်ဒါမှမဟုတ်အပီးတိုင်ပျောက်သလားဆိုလို့ရှိရင်မပြောက်ခုတမျိုးပြောင်းညောင်းတော့ကြိုက်လို့ပြောင်းနေဆိုလို့ရှိရင်ညောင်းတာကြိုက်တာနည်းနည်းတတ်တာတယ်ပေါ့ပြောင်းလိုက်တော့ထုံတာကျင်တာတွေတခါလာကြံတယ်ထုံတာကျင်တာတွေများပြောက်အောင်လို့ဆိုပြီးတော့တမျိုးတပုံပြောင်းလဲပြန်တော့တဲ့နာကျင်ကြိုက်ခဲတဲ့သဘောတရားတွေကဝင်လာတယ်ရောက်လာတယ်ဘာပဲလာလာဘာပဲရောက်ရောက်ဒီခန္ဓာကြီးရှိနေသမျှဘလိုပင်နေပါစေတယ်ဘလိုပင်ပြုလင်းပြောင်းလဲပြီးတော့နေပါစေဒုက္ခဆင်းရဲတွေသာရှိနေမယ်ခန္ဓာရှိရင်ပါရှိမယ်အဲ့တော့ဘုန်းကြီးပြိတ္တဒီဒုက္ခတွေကိုကိုကသိအောင်လုပ်ဖို့ပဲဒုက္ခတွေကိုမလုပ်အောင်ခန္ဓာကတည်တည်ချာချာပြတယ်သူ့မှာရှိနေတာဒီဒုက္ခခန္ဓာတွေပါရှိလေခန္ဓာတွေမှာပေါ်လာသမျှခန္ဓာကြီးကပြနေသမျှကြည့်လိုက်ရင်ဒုက္ခသစ္စာခန္ဓာနဲ့ပေါ်နေတာဘာသစ္စာခန္ဓာကပြနေတာဘာသစ္စာအဲသူတရားပြလားမတရားပြလားခန္ဓာကဘုန်းကြီးတို့ပြိတ္တကိုမတရားလုပ်တာမဟုတ်ဘူးနော်မတရားပြနေတာလည်းမဟုတ်သူတရားပြနေတယ်ဒီမှာဒုက္ခသစ္စာပဲရှိတယ်အဲ့ဒီဒုက္ခသစ္စာကိုမြင်အောင်ကြည့်တွေ့အောင်ကြည့်နားလေသဘောပေါက်အောင်ကြည့်လို့ခန္ဓာကမပြဘူးလားကပြတဲ့ချိန်ကမှယောဂီတွေကတမင်ကဖြောက်ပြရမှာလားကြည့်ရမှာကြည့်ရမယ်နော်ခန္ဓာပြတဲ့ဒုက္ခသစ္စာတွေတက်တာသွားအောင်ဆိုပြီးတော့လှုပ်ယူရမှာလားကြည့်ရပါကြည့်ရမယ်နားလည်အောင်ကြည့်ဒီဒုက္ခတွေဒီတိုင်းရှိမှာပဲကိုကျမ်းမာနေတဲ့ချိန်ကလည်းရှိမှာပဲမကျမ်းမာတဲ့ချိန်ကလည်းရှိမှာပဲနုမြောတန်ဆွမ်းနေတဲ့ချိန်ကမှလည်းရှိမှာပဲအိုမင်းရင့်ရောနေတဲ့ချိန်ကကာလမှလည်းဒီဒုက္ခတွေရှိနေမှာပဲတစ်ချိန်လုံးမွေးတဲ့ချိန်ကစပြီးတော့တည်တဲ့ချိန်တိုင်းအောင်ဒီခန္ဓာကြီးတဲ့ဒုက္ခသစ္စာတွေကိုပြနေတယ်ခန္ဓာကဒုက္ခပြတယ်ခန္ဓာပါပြပြလာတဲ့ဒီဒုက္ခကိုဘုန်းကြီးပရိသတ်ကအသိဉာဏ်လေးနဲ့မြင်အောင်ကြည့်အရှုဉာဏ်လေးနဲ့မြင်အောင်ကြည့်ပေါ့ကဲကြည့်လိုက်တော့ယုတ်တရားတွေလည်းပဲဒုက္ခသစ္စာနာတရားကလည်းဒုက္ခသစ္စာပေါ်မလာဘူးလားဆိုခန္ဓာတွေမှာပေါ်သည်မြတ်ဒုက္ခမြင်အောင်ကြည့်ရမည်ခန္ဓာတွေမှပေါ်သည်မြတ်ဒုက္ခမြင်အောင်ကြည့်ရမည်ခန္ဓာတွေမှပေါ်သည်မြတ်ဒုက္ခမြင်အောင်ကြည့်ရမည်ဘာမြင်အောင်ကြည့်မယ်ဒုက္ခမြင်အောင်ကြည့်လိုက်တော့ဒီခန္ဓာကြီးသည်ဆင်းရဲတလဲချမ်းသာတခါတသတလည်းမသက်သာတခါပေါ်လိုက်ပြောင်းလိုက်နဲ့ဖြစ်နေတယ်တည်တဲ့သဘောတရားခံစားတဲ့သဘောတရားတွေလည်းပေါ်လိုက်ပြောင်းလိုက်နဲ့ဖြစ်နေတယ်ကြည့်သိလိုက်တယ်တည်တဲ့အသည့်လေအခုတစ်ချက်ကလေးဖြစ်သွားပြီးတဲ့နောက်မှာပျောက်ပြန်ပြီပေါ့တည်တဲ့အသည့်ကလည်းပဲဘုန်းကြီးတို့ပြိတ္တတည်နေတယ်လို့သာပြောတယ်တစ်ဆက်တည်းတည်တာမဟုတ်ဘူးတတိပြီးတော့တတိတတိပြီးတော့တတိမလာဘူးလားမလာပါဘူးကရှုနေတဲ့ရှုစိတ်ကလည်းပဲတစ်ချိန်လုံးတဏှာရင်လုံးရှုစိတ်ဖြစ်နေတာမဟုတ်ဘူးတစ်ချက်လေးဖြစ်လိုက်ပျောက်သွားလိုက်နောက်တစ်ခါပြန်ရှုလိုက်ပျောက်သွားလိုက်နောက်တစ်ခါပြန်ရှုလိုက်ပျောက်သွားလိုက်နဲ့အဆက်မပြတ်မဖြစ်ဘူးလားအဆက်မပြတ်ဖြစ်တဲ့သဘောစင်ဆက်မပြတ်ဖြစ်နေတဲ့အဲ့ဒီသဘောတရားကိုမြင်အောင်ကြည့်နားရခြင်းနဲ့ထုံနဲ့ကြိုက်တယ်ဒီဒုက္ခဆင်းရဲတွေလည်းပေါ်လိုက်ပျောက်လိုက်နဲ့သာဖြစ်နေတယ်သဘောတရားမှန်သမျှခန္ဓာထဲမှာရှိနေတဲ့ခန္ဓာကပြတဲ့သဘောမှန်သမျှသည်ဆင်းရဲတဲ့တရားတွေသာအဲ့ဒီသစ္စာသည်ဒုက္ခသစ္စာ
ဘာသစ္စာလဲဆိုတိခံစားတာပေါ်ပြီးကပျောက်တာဒုက္ခသစ္စာမြည်တိခံစားတာပေါ်ပြီးကပျောက်တာဒုက္ခသစ္စာမြည်တိခံစားတာပေါ်ပြီးကပျောက်တာဒုက္ခသစ္စာမြည်သိတဲ့သဘောခံစားတဲ့သဘောပေါ်လာပြီးတဲ့နောက်ဘာဖြစ်မလဲပျောက်သွားလိမ့်မယ်ပေါ်ပြီးတော့ပျောက်တာမှန်သမျှသည်ဘာသစ္စာအဲ့ဒီဒုက္ခသစ္စာပိုင်းခြားသိရမယ့်သစ္စာဟုတ်ပြီလားကဲသစ္စာလေးပါးတရားသိရမယ်ဆိုတဲ့နေရာမှာဘုန်းကြီးတို့ပရိသတ်ဒုက္ခသစ္စာပိုင်းခြားပြီးတော့သိရမယ့်သစ္စာကဲဒီသစ္စာတရားကိုမှမသိဘူးဆိုလို့ရှိရင်ဒီလိုဒုက္ခတွေကိုမှနားမလည်လို့ရှိရင်ဒီဒုက္ခတွေကနေလွတ်မြောက်ခြင်းစိတ်ထွတ်မြောက်ခြင်းစိတ်ဆိုတာပေါ်ဖို့မလွယ်ဘူးเนาะအမှန်တကယ်ဒုက္ခဆင်းရဲလို့သိလာမြင်လာတဲ့သူမှန်တယ်များဒီဒုက္ခဆင်းရဲတွေနဲ့မနေခြင်းမှုဒီဒုက္ခဆင်းရဲတွေကကျွတ်ခြင်းနဲ့လွတ်ခြင်းနဲ့ပေါ့ကတ္တိမထားလို့ဖြစ်စေမရှုပွားလို့ဖြစ်စေအမှတ်တမဲ့နေလိုက်တာနဲ့တပြိုင်နက်ဒီဒုက္ခတွေကိုဘုန်းကြီးတို့ပရိသတ်သတိမရဘူးအမှတ်တမဲ့နေရင်သတိရှိရလားတတိမရှိတော့ဒုက္ခရောက်နေတယ်လို့ကသိလားမသိဘူးဒါကြောင့်တချို့ယောဂီတွေကအိမ်မနေတော့ကတော့တက်တာတွေခုတရားကျင့်တဲ့ခါကျတော့ပင်ပန်းလိုက်တာနော်အတေကနာကြီးကွက်ကွန်နေတော့ကတော့ကြည့်တက်တော့တက်တာပဲအခုတိတိချာချာကြည့်နေလိုက်တော့မှတရားစခန်းမှာအားထုတ်လိုက်တော့မှဒီခန္ဓာကြီးမတက်တာပါလားလို့မြင်လာတယ်ပေါ့ဟုတ်ပြီလားအဲ့ဒါဘာကြောင့်မြင်တော့ဆိုလို့ရှိရင်တတိထားလို့မြင်တာပါထားလို့အိမ်မှာတော့ကမမြင်တာဘာလို့မမြင်ခါတိုင်းခါတိုင်းချိန်နေမှာဘုန်းကြီးပရိသတ်မမြင်ဘူးဒီခန္ဓာကြီးဒုက္ခပေးတယ်လို့နားမလည်ဘူးနော်အာခန္ဓာကြီးပျော်စရာပဲခန္ဓာကြီးဒီချစ်ခင်စရာနှစ်သက်စရာပဲလို့မြင်နေအဲ့ဒီအမြင်ဒီတတိမရှိတဲ့သူတွေရဲ့အမြင်ပေါ့တတိတရားနဲ့အသိဉာဏ်နဲ့သေချာရှုမှတ်ပွားများကြည်လိုက်တဲ့ခြင်းကဘယ်နေရာကိုပဲကြည်ကြည်ပဲစိတ်ပိုင်းကိုပဲကြည်ကြည်ခန္ဓာကြီးသည်ဒုက္ခကိုသာပြတယ်ဒုက္ခတွေသာရှိနေတယ်ကဲဒုက္ခတွေအပြည့်လောင်နှမ်းတဲ့ကိုယ်တော်ကြီးနဲ့မတူဘူးလားအဲကိုယ်တော်ကြီးတစ်ခုတည်းမှာပစ္စည်းမျိုးစုံထဲတာဒီကိုယ်တော်ထဲကလိုတဲ့ပစ္စည်းတွေအားလုံးဆွဲထုတ်လို့ရဒီခန္ဓာထဲမှာလည်းဒုက္ခအပြည့်စုံစုပုံပြီးတော့တူလောင်နှမ်းတဲ့ခန္ဓာဘလို့ဒုက္ခမျိုးလိုခြင်းလဲအကုန်ကြည့်အကုန်ရှိတယ်အမျိုးမျိုးပုံမှာဘုန်းကြီးတို့ပရိသတ်နာမည်တတ်လို့မရအောင်မြည်ဖော်လို့မရအောင်ဆင်းရဲမျိုးစုံနဲ့မနှိပ်ဆက်ဘူးလားအေးအဲ့လိုနှိပ်ဆက်နေတယ်လို့ဘယ်ချိန်ကျရင်သိတယ်လေဆိုရင်တတိထားမှသိတယ်ဘယ်ချိန်ကျရင်သိတတိထားမှသိတယ်တတိမထားရင်သိပါမလားမသိဘူးဆိုကြည့်တတိ၄ပါးတပါးပါရှုပွားဒုက္ခမြင်လာမည်တတိ၄ပါးတပါးပါရှုပွားဒုက္ခမြင်လာမည်တတိ၄ပါးတပါးပါရှုပွားဒုက္ခမြင်လာမည်တတိပဋ္ဌာန်၄ပါးတပါးပါကိုတဲ့ရှုပွားရင်ဒုက္ခကိုသိမြင်လာလိမ့်မယ်ဘယ်သတိပ္ပဏမဲ့ရှိရှိပေါ့ကာယ ानु ပတ္တနာဝေဒနာ ानु ပတ္တနာစိတ်တ ानु ပတ္တနာဓမ္မ ानु ပတ္တနာမြတ်စွာဘုရားရှင်ကသတိပ္ပဏ၄ပါးဟောထားတဲ့လမ်းကြောင်း၄ခုချပြတယ်ပေါ့အဲ့လမ်းကြောင်းတိုင်းသွားမယ်ဆိုလို့ရှိရင်ဘလို့ပဲသွားသွားတဲ့ခยีဆုံးရင်တော့ခยีရောက်ရင်တော့တူတူပဲအခုအထုတ်နေတာဒီဒုက္ခမြင်ဖို့ဗာမြင်ဖို့ဒုက္ခမြင်ဖို့အထုတ်တာအဲ့တော့ခန္ဓာကဒုက္ခပြတဲ့အချိန်ကမှဘုန်းကြီးတို့ပရိသတ်မငြင်းညူနဲ့ခန္ဓာကိုစိတ်မကွက်နဲ့နော်အမှန်တကယ်ဆိုလို့ရှိရင်ဒီခန္ဓာကြီးကျေးဇူးတင်ဖို့တော့မကောင်းလားကဲ तू ကဒုက္ခပြီးနေတယ်ဒုက္ခပြနေတယ်ဒီဒုက္ခတွေကနေပြီးတော့လွတ်မြောက်အောင်လုံးလို့ခန္ဓာကလှုပ်ဆော်နေတာပဲဟုတ်ပြီလားဒီဒုက္ခဆင်းရဲတွေကိုမလိုချင်ဘူးဒီဒုက္ခဆင်းရဲတွေကိုမကြိုက်ဘူးဆိုလို့ရှိရင်ဘုန်းကြီးတို့ပရိသတ်ဒုက္ခလွတ်ကြောင်းရှာဖို့ပဲရှိတယ်ဗော
ဒီတိုင်းနေလို့ရှိရင်နောက်ဘဝခန္ဓာရအောင်မယ်နောက်တဲ့ဘဝခန္ဓာရအောင်မယ်တဏှာတကွင်ပြေးသွားခြင်းလည်းပြီးတော့နေရအောင်မယ်ဆိုရင်ဘဝတွေခြားကားတက္ကနဲ့ရအောင်မယ်ဆိုရင်ဒီဆင်းရဲဒုက္ခတွေပယ်နည်းနဲ့မှမกินနိုင်ဘူးဒီဒုက္ခကိုမလိုချင်ရင်တဲ့ဒုက္ခကိုသိမြင်မှဖြစ်မယ်ဒုက္ခမြင်မှဒုက္ခမလိုချင်တာဒုက္ခမမြင်ရင်ဒုက္ခလိုချင်နေတယ်ဗောအခုယောဂီတွေဒုက္ခလေးနည်းနည်းမြင်လာတဲ့ခါကျတော့ဒီဒုက္ခလေးလိုချင်သေးလားအဲကြီးကျယ်တဲ့ဒုက္ခတွေမြင်လာတဲ့ခါကျတော့အမတန်ကြီးမားတဲ့ဒီဒုက္ခတွေလိုချင်သေးလားဘာလို့လဲဒုက္ခမြင်လာလို့ဘာဖြစ်လို့ဒုက္ခမြင်လို့ဆိုတာတတိထားလို့လားတတိမထားလို့လားတတိပဋ္ဌံတရားတတိထားတာဗာတရားတတိဦးစီးတဲ့တတိကောင်းဆောင်နေတတိလေးနဲ့ကြည်လိုက်တဲ့အချိန်ကကြတော့မြင်ပြီးကိုယ်မှလည်းပဲဒုက္ခစိတ်မှလည်းပဲဒုက္ခယုတ်တရားကလည်းဒုက္ခနတ်တရားကလည်းဒုက္ခဒုက္ခဆင်းရဲတွေသာဖြစ်နေပါလားငါဘဝတစ်ခုလုံးမှာငါဘဝတတန်တလျှောက်မှာချမ်းသာဒုက္ခဆိုတာဘာမှမရှိဘူးအမှန်တကယ်ဉာဏ်ပညာနဲ့ကြည်လိုက်ရင်ဒုက္ခတရားတွေသာရှိတယ်လို့တတိပဋ္ဌံတရားတဘာမှကိုရှုပွားမယ်ဆိုရင်ဒုက္ခတွေသိမြင်လာလိမ့်မယ်ဒုက္ခသိဖို့အတွက်အခုဘုန်းကြီးတို့ယောဂီတွေကဓမ္မနုပ္ပတနာတတိပဋ္ဌံပေါ့။ဘာတတိပဋ္ဌံလဲ။ဓမ္မနုပ္ပတနာတတိပဋ္ဌံ။ဒီဒုက္ခမြင်ဖို့အတွက်တတိဥစည်းတတိကောင်းဆောင်တတိကိုရှင်းတမ်းမှာထားပြီးတော့ထက်ခါထက်ခါနဲ့ကြည်နေတယ်။ထက်တလဲလဲနဲ့ရှုနေတဲ့ဓမ္မကိုယုတ်ဓမ္မနဲ့နန္ဓမ္မယုတ်တရားနဲ့နန္တရားတတိထားကြည်လို့ရှိရင်ဘာမြင်မလဲ။ဒုက္ခမြင်လာလိမ့်မယ်။ဘာမြင်လာမလဲ။ဒီဒုက္ခသစ္စာသည်ပိုင်းခြားသိရမယ်။သစ္စာကမြင်တော့မှဘုန်းကြီးတို့ပြိဿသိမယ်ပေါ့။မမြင်မဲနဲ့သိပါမလား။ဒုက္ခသစ္စာကိုပိုင်းခြားသိဖို့အတွက်ဒုက္ခတရားတွေကိုတွေ့မြင်ဖို့တဲ့။တခြားမှလိုက်ကြည့်ရမှာလားခန္ဓာကြည့်ရမှာ။ကဲတတိမပါပဲကြည့်ရမှာလားတတိနဲ့ကြည့်ရမှာ။ပေါ်ရော့ရော့ကြည့်ရမှာလားစူးစမ်းကြည့်ရမှာ။စူးစမ်းကြည့်ရမယ်။နော်ကြံတဲ့ကိစ္စတွေအသာထားပေါ့ကြံတဲ့အရေးတွေပြီးပေတာဒီအချိန်မှာအကြီးဆုံးသောအရေးတည်တဲ့လောအမဲလုပ်သည်ဒုက္ခသစ္စာကိုသိမြင်ဖို့ဒုက္ခရဲ့သဘာဝတရားတွေကိုနားလည်ဖို့ကြည်နေတာကဲဒုက္ခရောက်တဲ့ဒုက္ခရောက်တဲ့ဆင်းရဲတဲ့ဆင်းရဲတဲ့ဆိုပြောပြမယ်လို့ဘလို့ဒုက္ခရောက်လဲဘလို့ဆင်းရဲလဲဆိုလို့ရှိရင်ဘုရားပြိတ္တသိချမသိသေးဘူးနော်အဲ့ဒီဒုက္ခရဲ့သဘာဝလေးတည်တည်ချာချာနဲ့နဲ့ထဲထဲဝင်ဝင်သိဖို့အတွက်ပို့ပို့ပြီးတော့တတိမလိုဘူးလားပို့ပြီးတော့တတိလိုတယ်ကိုစားပြီးတော့အာထုတ်တဲ့ကနေလွန်လာတဲ့တတိဘယ်ထိအောင်လွန်လဲဆိုလို့ရှိရင်နိဗ္ဗာန်မရောက်မချင်းမတရားဖို့တရားတွေကိုမသိချင်းမမြင်မချင်းဘုန်းကြီးတို့ပြိဿတတိမပါလို့မရဘူးတတိမရှိလို့မရတတိလေးပါးတစ်ပါးပါးကိုတဲ့ရှုပွားရင်ဒုက္ခမြင်လာမယ်ဒုက္ခကိုသိမြင်လာလိမ့်မယ်ဒုက္ခသိမြင်လို့ရှိရင်ဘာအကျိုးတရားဖြစ်လဲဒုက္ခမလိုချင်ဘူးပေါ့ဒုက္ခသိရင်ဘုန်းကြီးတို့ပြိဿလိုချင်သေးလားမလိုချင်ဘူးဒုက္ခမသိရင်လိုချင်နေခုဘဝအသစ်တွေတောင်းနေတဲ့ခန္ဓာအသစ်တွေကိုရကျင်နေစီးစိမ်ချမ်းသာချမ်းသာဒုက္ခဘုံဘုံကိုယ်ချမ်းသာခြင်းကိုလည်းမျောလင့်နေတယ်စိတ်ချမ်းသာခြင်းတွေမျောလင့်နေတယ်အဲ့ဒီချမ်းသာဒုက္ခတွေသည်ခန္ဓာကြီးရှိနေသမျှဒီခန္ဓာကြီးနဲ့မကွဲမကွာနေသမျှကာလပတ်လုံးဆင်းရဲဒုက္ခသာဖြစ်လိမ့်မယ်ချမ်းသာဒုက္ခဆိုတာဘယ်လိုမှမရနိုင်ခန္ဓာနဲ့အိုးစားမကွဲသေးရင်ဘုန်းကြီးတို့ပြိတ္တချမ်းသာဒုက္ခအစ်မှန်ရမလားမရဘူးရှင်သာတိဗုဒ္ဓကတော်မြတ်ခွန်းတော်ကရှင်ကောဋ္ဌိကကိုပြောတယ်နော်ခန္ဓာသည်ပြန်ငါဖြစ်ရင်နဲ့စင်စစ်ဆင်းရဲတာဖြစ်မယ်ခန္ဓာသည်ပြန်မဖြစ်ရင်နဲ့စင်စစ်မြတ်ချမ်းသာဖြစ်လိမ့်မယ်ခန္ဓာသည်ပြန်ဖြစ်ရင်ဒုက္ခပေါ့ခန္ဓာသည်ပြန်မဖြစ်ဘူးခန္ဓာသည်ပြန်မရဘူးဆိုရင်ဒုက္ခတွေကင်းပြတ်သွားလိမ့်မယ်ချုပ်ငြိမ်းသွားလိမ့်မယ်ကိုယောဂီများကပထမတစ်ဆင့်ဒုက္ခကိုသိအောင်လုပ်ပေါ့ဒါကြောင့်မလို့ဒုက္ခသစ္စာသည်ပိုင်းခြားသိရမယ့်သစ္စာဒုက္ခသစ္စာဘာလို့ရမှာပိုင်းခြားသိရမယ့်သစ္စာကိုဘုန်းကြီးတို့ပြိဿတိအောင်မြင်အောင်လုပ်လိုက်လို့ရှိရင်ဒီဒုက္ခတွေကိုမလိုချင်တော့ဘူးเนาะမလိုချင်တော့ဘူးဆိုလို့ရှိရင်ဒုက္ခလွတ်ကြောင်း
ရှာတော့မယ်ပေါ့ကဲဒုက္ခမှမသိဘဲနဲ့ဒုက္ခလွတ်ကြောင်းတရားကိုမရှာခြင်းဘူးနော်တကယ်တော့သိမြင်သွားတဲ့သူဒုက္ခတွေပဲလို့နားလည်သွားတဲ့လူဒီဒုက္ခတွေနောက်တစ်ခါမရအောင်နောက်တစ်ခါမနာအောင်ကြိုးစားပြီးတော့ကြင့်ကြံပွားများတယ်ကြိုးစားပြီးတော့အားထုတ်တယ်ပေါ့ဒါကြောင့်ကိုယ်ခန္ဓာမှာအမှန်တကယ်ရှိနေတဲ့ဆင်းရဲဒုက္ခပိုင်းခြားသိမြင်ရမယ်ဒုက္ခသစ္စာတရားကိုသိမြင်အောင်ကြိုးစားဖို့လိုတယ်လို့နားလည်သဘောပေါက်ပြီးတော့ရှုမှတ်ပွားများအားထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းငြိမ်းရအမှန်ဉာဏ်နိဗ္ဗာန်ကိုလင်းမြန်စွာလွယ်ကူစွာနဲ့ရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြပါစေကုန်တည်းလို့ဆုတောင်းရင်းနဲ့ပဲတရားဤကုန်ချုပ်ကြစို့ဗောဓိယပစ္စယဟောတုဣဒံသောပုညမင်္ဂလံပုညဘဂန္တုလည်းပန္တုပမောဒန္တုသတေဝကာနောမြတ်တာကြည်ပါရမီယဉ်ကျူးဇာနိတုသရောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာများဟောဝါကိုနာဂမတ္တပြန်ဟောကြား၍ပွားများကြင်ကြံဖာမန်ကျူကုံအာတုယသည်ကုသိုလ်ပုညမင်္ဂလာသည်ဗောဓိယသစ္စာလေးကံသင်ကိုပြန်ရှင်းသုကုတ္တဘုရင်တံဗောဓိညံဤပစ္စယဥပနိသယမိရသဖြင့်မောက္ခရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဤဒံပုံညမာကင်းစဗုဒ္ဓဟောကြားတရားဒေသနာများဟောဝါကိုနာဂမတ္တပြန်ဟောကြား၍ပွားများကြင်ကြံဗာမန်ကျုကုံအတုယသည်ကုသိုလ်ပုံညမင်္ဂလာဤပုပ္ပာကကိုလေသာဒေဝကကဗာမနေသမျှဝိနည်းများစွာတတဝါအနန္တမန္တမြတ်တို့သည်သုလဘံဒုရွှေလန်းကြည်မြေဝါခွန်းပုံစီတဲ့ကဲ့သို့ပီတိငွေစိတ်မှထုံးလျက်အိဋ္ဌယုံတွေ့တူးလုံးမကြည်နုကိုပံရယူနိုင်ကြပါစေကုန်တည်းသုလန္တကိုစီကိုစီလူညီ၍จิตာရှင်ပြောင်းအားလုံးမြတ်တို့ရယူကြကုန်ပြီ၍ပမောဒံဒုကိုစိတ်နှပြလွိစာပြပြေကကြွယ်မဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါပမောဒံဒုလူပြည်ဓမ္မကနာပြည်မှာဆက်သွယ်လျက်ထဲနယ်ပြည်မှာချင်းလုံးမို့ပြသတဲ့ကဘာတုံအောင်တတဟုံနည်းလျက်မောက်ပြည်လျင်ဝမ်းမြောက်ဝသာပတ္တနာအောင်စုခါကပြုလျက်သာဓုတံအောင်နမိတ်ဖြင့်အောင်ဘိတ်သိသွန်လောင်းနိုင်ကြပါစေကုန်သတည်း